ခုစာမျက်နှာ6မှာပါအဲ့တော့စာမျက်နှာ6ကျွန်တော်တို့ကစာရီဖတ်လို့ရှိရင်နောက်ကဒါပြီးခဲ့တဲ့ဘက်ကလည်းပြောသွားတယ်ပခုတ်ကူဆရာတော်ဖရာကြီးကစကလုံးရဲ့နောက်ွယ်ရအနေအဓိပ္ပာယ်ကိုတိမှညံပေါ့နော်စကလုံးလေးဖတ်ရင်တော့ဒီစကလုံးလေးကိုနားတယ်ရင်တော့ကညံမဟုတ်ဘူးအဲ့တော့ဒီစာမျက်နှာ6မှာပရိစ္ဆဝေဒနာဤပရိစ္ဆသမုပ္ပါဒဆိုတာကျွန်တော်ကတခါကျဖတ်ရင်ဝေဒနာဤပရိစ္ဆသမုပ္ပါဒဆိုတာပြီးတော့ညံထဲမှာဘာမှမပေါ်ဘူးတကယ်တမ်းအဖြစ်ကိုယ်စိတ်ထဲဘာပေါ်လဲဆိုဘာမှမပေါ်တာအဲ့ဒါကွာမောဟပဲနော်အဲ့ဒါကွာမောဟအဲ့တော့ဝေဒနာဤပရိစ္ဆသမုပ္ပါဒဆိုတာမှတ်တာပရိစ္ဆသမုပ္ပါဒဆိုတာပရိစ္ဆသမုပ္ပါဒပေါ့နော်ပရိစ္ဆေသမုပ္ပါဒ်ဆိုတာဘာလဲဆိုတာအကြောင်းကိုဆွဲယူအကျိုးဖြစ်ဒါကိုသဘောပေါက်ဒါပေမဲ့ကျွန်တော်တို့ညံထဲမှာလေပရိစ္ဆေသမုပ္ပါဒ်ဆိုဘာကြီးရဆိုကျွန်တော်တို့မှာတန်တန်ကိုသိဆိုတာဟိုဘုဂုဆရာတော်ဖျားကြီးနဲ့ကျေးဇူးနဲ့စတင်ပြီးတော့တီးခွင်ရတာမှန်တယ်ဒါပေမဲ့စိတ်ကအဲ့စဝိုင်းကြီးသွားသွားမြင်မြင်နေတာစိတ်ကဟိုအကြောင်းကိုဆွဲယူအကျိုးဖြစ်ကညံထဲမှာမပေါ်ဘူးညံထဲမှာပရိစ္ဆေသမုပ္ပါဒ်ဆိုဘာကြီးမြင်လဲဆိုအဲ့စဝိုင်းကြီးပဲသွားသွားမြင်ကြတာပဲကျွန်တော်တို့ကဖြစ်နေတာကကိုမဒါကြောင့်မလို့ပရိစ္ဆာဆိုတာကအကြောင်းကိုဆွဲ၍သမုပ္ပါဒ်အကျိုးဖြစ်တယ်။အဲ့ဒါကိုလည်းဒီလိုနားလည်ရမယ်။နက်နက်နဲနဲနားလည်ရမယ်။ဆရာကဘလို့နက်နက်နဲလဲလို့မှတ်ထား။လောကမှာအစဆိုတာမရှိဘူး။ဟာအဲ့လိုပြောလိုက်မှလူတွေကသဘောပေါက်တာ။အစဆိုတာကျွန်တော်တို့ကလောကမှာအစရှိတယ်လို့ကျွန်တော်ထင်ခဲ့တယ်။အဲ့အစဆိုတာကအတ္တပဲ။ပရိစ္ဆေသမုပ္ပါဒ်ဆိုတာအစမရှိဘူးလို့ပြောတာအာမလီအဲ့လိုကိုမသိဘူးပရိစ္ဆေစာပင်စာသင်ရတာပေါ့နော်အဲဒါကဒီလိုပဲသင်တာပဲပရိစ္ဆေသမုပ္ပါဒ်လိုအောင်ပြန်အကြောင်းအကျိုးလိုသင်လိုက်တာပဲဒါပေမဲ့နည်းနည်းဟောပြတာပရိစ္ဆေသမုပ္ပါဒ်ဆိုတာအကြောင်းကိုဆွဲ၍အကျိုးဖြစ်အဲဒါဒီလိုသင်တာပေါ့လောကအဲ့တော့မြတ်စွာဘုရားဟုတ်လားတရားတော်တွေကရှင်သာရိပုတ္တရာကြီးပထမဆုံးသောတာပန်ဖြစ်တာပေါ့နော်မြတ်စွာဘုရားကိုတရားကိုသိပြီးတော့ဒါပေမဲ့မြတ်စွာဘုရားကိုတရားတွေကိုဟောကြတဲ့အရှင်အသက်စိတ်ကလည်းအဲ့အချိန်မှာတိတ်မဟောတတ်သေးဘူးဒါပေမဲ့မြတ်စွာဘုရားရဲ့တရားရဲ့အနှစ်တရားကိုတော့သိတယ်ပြီးတော့ရှင်သာရိပုတ္တရာကိုရေဓမ္မဟောတာပေါ့ဖြစ်သမျှတရားတိုင်းကအကြောင်းချင်းကရှိသည်ရေဓမ္မဟေတုပ္ပဘဝဒေသဟေတုံတတ်တာကတော့အဟာသာဆရာအသိအလွန်နှစ်သက်ပါတယ်ဒါမှမဟုတ်ခုကျောင်းစာကြီးလုပ်ပါကြီးကျောင်းစာထောင်ဖို့ပဲရှိပါတယ်ဒါလှူတဲ့လူကလည်းလှူထားပါတယ်သောတာပန်ဒါနဲ့ပဲဖြစ်မှာကျွန်တော်တို့ကကိုသောတာပန်ဖြစ်မှလေးကိုဂရုကမဆိုင်သေးဘူးဖြစ်နေလို့အဲ့ဒါနားလည်သောတာပန်ဖြစ်မှအဲ့ဒါအတ္တပြုတ်မှာလောကမှာကျွန်တော်တို့ကအစားရှိတယ်လို့ယူကြတယ်ပရိစ္ဆေသမုပ္ပါဒ်ကလည်းသင်လိုက်တာပရိစ္ဆေသမုပ္ပါဒ်ဆိုလည်းဆက်ဝိုင်းကြီးလို့သိပြန်တော့တခါကျလည်းအကြောင်းအကျိုးဆက်လို့နည်းနည်းသိတယ်ဘူသူရရှိလိုက်အကြောင်းအကျိုးတွေဆက်နေတာဒီလိုလည်းသိပြန်ရောစာပေလို့လည်းအကြောင်းကိုဆွဲ၍အကျိုးဖြစ်အဲသိပြန်ရောဒါပေမဲ့ကိုလည်းစဉ်းစားရောအစစဉ်းစားတာအစတွေအကုန်ရှိနေတာအစရှိနေတဲ့ပြိဿသမုပ္ပါဒ်ကိုသဘောမပေါက်ပြိဿသမုပ္ပါဒ်ဆိုတာအစဆိုတာမရှိဘူးအဲ့ဒီအစကိုဆိုတာကနောက်အကြောင်းတစ်ခုကိုမှီပြီးတော့ပြန်ဖြစ်နေရတာကျွန်တော်တို့ကအစဆိုတာကဘာယူလိုက်တယ်တော့ဖန်ဆင်းရှင်တကူရှင်စယူသလိုပဲလူတွေဘယ်လိုပဲစတော့ဖန်ဆင်းရှင်ကစတယ်အဲ့ဒါအတ္တတွေဒါပေမဲ့ဟိုကြအတ္တတင်လည်းသိပြန်ရောအတ္တကအဲကျွန်တော်တို့သိနေတာကဘာလို့သင်ထားတဲ့အတိုင်းတွေပဲသိတာအဲ့တော့ဒီအစလို့စာယူလိုက်တာကအတ္တရဲကြတာပဲပရိစ္ဆေသမုပ္ပါဒ်ကိုတကယ်ခန္ဓာဉာဏ်ရောက်ကိုနားမလဲအဲ့ဒါကိုရှင်းပြောင်းလဲမြင်းချောင်းဆွဲပြရတယ်မြင်းချောင်းလဲဆွဲပြရောမြင်းချောင်းထိတ်ကဟာအစယူတာပဲအဲ့ဒါအတ္တရဲကြတာပဲအဲ့တော့ဆရာလည်းအဲ့ဒါအစမဟုတ်လို့ဘာလို့ဆိုတော်တော်ပြဿနာရှင်းရတဲ့ကိစ္စမလွယ်ဘူးသူတို့ကိုရှင်းဖို့ကအဲ့မြင်းချောင်းဆွဲပြီဒီရှင်းဟာစတာမဟုတ်လို့ဘာလဲဆိုကျွန်တော်ဘယ်လိုပြောရမလဲဟိုတားကြီးဟိုအခက်ကြီးတော့မစဉ်းစားပါနဲ့အဲ့ဒီပြဿနာကိုကျွန်တော်ဘယ်လိုရှင်းမလဲဆိုတာဒီစကုဝင်းနေမြင်တာအယောင်လို့တော့သင်ရတော့မယ်နားနဲ့ကြတဲ့အတန်းတော့သင်ရမှာအဲ့မသင်လို့တော့မရဘူးကျွန်တော်တို့ကသူ့ကိုဒီနှစ်ခုတော့ပေးရမှာဒီဟာတခုတော့မျက်စိရမယ်အစင်းအယောင်ပဲမြင်ရတဲ့ကျန်တဲ့အတန်းနဲ့အနံ့နဲ့ရတဲ့သူ့ကိုဒီဟာတခုတော့သင်ရမှာပါဖြစ်ပါတယ်ဒါကြောင့်မလို့မျက်စိနဲ့မြင်တဲ့အယောင်ဖြစ်တဲ့အတွက်ဒီအယောင်လို့ဒီတော့ရင်အစဆိုတာမရှိဘူးဒီမြင်းချောင်းဆိုတဲ့အနဲ့ယောင်ရဲ့ရှိမှာအဖြူယောင်ရှိတယ်အစားထိုးနေတာပဲရှိတယ်အစားထိုးတာလားပြီးအဋ္ဌိပြုတ်ဖို့ဟာအတ္တပြုတ်ဖို့ရာကဆရာဖြစ်ပြက်တင်တာမဟုတ်အစားထိုးတာတင်တာဖြစ်ပြက်ကလည်းတော်တော်ပြဿနာတက်တာဘာလို့သမုဒိနဲ့အပြက်ကြီးနဲ့သွားသွားစဉ်းစားလို့ကျွန်တော်တို့ကသမုဒိနဲ့အပြက်ဆိုမြင်းချောင်းဖြစ်လိုက်ရင်လည်းပြက်တယ်လို့ထင်ကြပါအောင်အဲ့အခက်ကုန်ရောအကုန်လုံးကအဲ့တော့
ဥအတန်ကြားရင်ကြားပြီးပြက်တယ်အဲ့လိုထင်တာမဟုတ်ဘူးကြားပြီးရတဲ့နောက်ကတွေးစိတ်ကဒီအတန်မရှိတော့ဘူးဆိုတာဘုရားတွေးရတွေးစိတ်ကစားထိုးသွားပြီကြားပြီးတော့ဒီကြားတဲ့အတန်မရှိဘူးဆိုတာဘုရားတွေးရနောက်တွေးစိတ်ကတွေးရလေအဲ့နောက်တွေးစိတ်ကစားထိုးသွားတာပေါ့အဲ့ဒါမဲ့ကျွန်တော်အစားထိုးတာကိုမသိလိုက်ဘူးကြားပြီးပြက်တယ်ဆိုတော့မြင်းချောင်းလိုပဲပြက်တယ်ဆဲတယ်ယူပြန်ရောဟိုကြားပြီးပြက်တာဆရာအားလုံးကအဲ့လိုပဲသင်တာလေကြားပြီးပြက်တယ်ဆိုတော့ကျွန်တော်တို့သိခွင့်ရတယ်ဒီလိုပဲသိခဲ့တာအဲ့ဒါဘာဖြစ်လို့ဆိုတော့အတ္တအနတ္တနားမလည်လို့ပေါ့အခြေခံကကြားပြီးပြက်တော့လည်းမဟုတ်ဘူးလားဆိုလည်းဟုတ်နေတာပဲပြက်တနာကကဲဘယ်လိုရှင်းကြမလဲကျွန်တော်တို့မှာဒါမှမဟုတ်အစားထိုးတာကိုမသိနိုင်ဘူးကျွန်တော်တို့မှာအစားထိုးမှပြက်တယ်ဆဲတယ်လည်းမရှိဘူးခိုင်နေမြဲတယ်လေဩအဲ့ဒီကြိုင်တော့သိပြီဗျတတရဥစေတာလားသူကစာသင်ထားရင်တော့လာပြီရပြီတကယ်တရားကဒီနာရှိတာလေဆရာပြောတာဆရာသိတော့တော့ဟာတရားကဒါသိရင်တို့မရစရာမရှိဘူးအားထုတ်ဖို့ပဲလိုတာလေလောအောင်ပြအသိနဲ့တော့ဆရာဒိဋ္ဌိပြောအောင်တော့သင်ပေးနိုင်ပြီအသိနဲ့ဒိဋ္ဌိပြောအောင်တော့သင်ပေးနိုင်ပြီဒီနေရာကိုအသိနဲ့ဒိဋ္ဌိပြောကိုမစိုးဘူးကို့မှာကြိုင်တော့ကိုယ်ပိုင်လေအဲ့တော့ပွားဖို့တော့မကိုယ်ပိုင်ကိုဆရာကကင်ထဲထည့်ပေးရမလို့အောက်ပေါက်နေပြီသူတို့ကိုမောင်းရမှာမောင်းရအောင်ပါဆရာတော်ကလည်းအဲ့တော့မောင်းမှသူကနေရာတကမှာဒီလိုပါလားမြင်ပါဆရာကဘာလို့သိတယ်ဆရာနဲ့အတူလိုက်ဖူးတဲ့သွားရင်လိုင်းနေဘူးထိုင်ဘူးလေလေအကုန်သိတယ်ဆရာကအဲ့ကြတော့သူကလူအစာသင်ခန်းနဲ့တာမမေးရတာဆရာနဲ့အပြင်ထွက်ကြတယ်သူပြောချင်တာတွေပြောတာတဲ့လားအဲ့ပြောချင်တာပြောတဲ့အထဲကြမှာဆရာကရှင်းရှင်းပြတာဒီဟာတွေကဒီလိုတွေအဲ့ကြမှာသူကလည်းဒရေကပြူတာအဲ့ကြမှာမြင်လာတာဟောကိုပြောတဲ့အထဲမှာဟိုကွာဒီလိုအယူတွေပါနေတယ်သင်တို့ကတော့ဟုတ်တယ်ဟုတ်တယ်နဲ့ပြောလဲပြောရောအကုန်ပြုတ်ကြတာပဲအကုန်လုံးတော့ဒီဟာအဲ့ကြမှာဒီဟာဒီလိုဒီဟာဒီလိုဆိုအကုန်လိုက်တင်ပေးရတာတိုင်းတင်ပေးမှသူတို့အဲ့နာဘာဖြစ်တာသတိထမ်းတတ်တော့တာဒီနေရာကိုပြောချင်တာအတူတူပဲကျွန်တော်စေးကြောင်းမှာစာသင်ပေးနေစေးယုံနဲ့ကြမှာဒီလိုတိတာဒီလူနာရီနဲ့ဒီလိုတွေ့ရတာအဲ့ဒါမဲ့သင်တာတော့သင်တာပဲပုံဘူးကိုနေစဉ်ဘဝတဲ့ကြမှာเสียอ่ะไอ้ไล่ตื่นไปอ่ะมะรู้ဖြင်းไอ้တော့ဒီအဆန့်လို့ယူလိုက်တာကွာဘယ်ထဲကြာပြိဿတ်သမုပ္ပတ်မသိတော့ဘူးအဲ့တော့လူတွေပြောရင်ပြိဿတ်သမုပ္ပတ်တွေကရှေးနေတယ်အဆမရှိဘူးလို့ပြောမှဟာကိုကတခါမှအဆမရှိဘူးဆိုတော့မစင်စားဘူးဘူးဒီဓမ္မဟိတဝက်ဘဝတော့လည်းရွတ်လဲရွတ်ကြတာပဲပြိဿတ်သမုပ္ပတ်တွေလည်းရွတ်တာပဲကိုစင်စားရင်လည်းဘယ်အဆဆရာအဆစင်စားတာပဲအဲ့ဒါကွာပြိဿတ်သမုပ္ပတ်မသိတော့အကြောင်းကိုဆွဲ၍အကျိုးဖြစ်တယ်ဆိုတော့ရှိမှာအကြောင်းတရားတခုတော့ရှိနေတာဘာဘာဖြစ်ဖြစ်အစဆိုတာမရှိဘူးဆိုတော့လူတဲကြအစဆိုတာမရှိဘူးလို့သင်ရတာဟုတ်ဒီဟာတယောက်ဒီဟာတယောက်ဒီဟာတယောက်ဆိုတော့ဒီဟာမြင်းချောင်းဆွဲလို့ရဒီဟာပြီးဟိုမှာပြက်တယ်ဆဲတယ်ယူတာညာတဲ့ကိုမြင်တာကိုအစင်းလို့မယူဘူးကျွန်တော်အခိုင်အမာယူလိုက်တာမြင်းချောင်းပြီးပြက်တယ်နောက်ဟိုဘက်ကမြင်းချောင်းတခုလာတယ်အဲ့တန်ယူနေတဲ့လူတွေကိုလည်းကျွန်တော်တို့ကဒါပဲလေအဲ့တော့အယောင်လို့သင်ရင်တယောက်နဲ့တယောက်ကြားမှာလည်းပြက်တယ်ဆဲတယ်လည်းမရှိဘူးခိုင်နေမယ်လည်းမလို့အယောင်နဲ့တယောက်ပြီးပြီးရအောင်အဲ့လိုနှလုံးသွင်းသွားတာပဲဝင်လေထွက်လေလည်းသူကရှိတယ်ဝင်ပြီးဆက်ရက်သွားသေးတယ်သူကပြက်တယ်ဆိတ်တယ်ယူသေးတာအဲ့ဒါတမာရီတမာရီသူအဲ့ဒါလည်းဗာရှိလို့သိတာသိလားတမာရီရှိလို့သိတာဒါပေမဲ့တမာရီကဒီအတ္တဒိဋ္ဌိကိုမပယ်နိုင်သေးဘူးအဲ့ဒါဝင်လေလေးတပင်ရက်သွားတယ်ရက်ပြီးမှအမြင်းချောင်းလိုပဲပြက်တယ်တော့သူကယူပြန်တာပဲဒါပေမဲ့ကျွန်တော်တို့အဲ့ဒါကိုသူကတမာရီရှိတော့သူကသူလည်းငါတော်တော်သိတယ်ပေါ့နော်ဒီလိုထင်တာအမတမာရီပဲရှိသေးတယ်အမှန်တော့သိလာပြီဒါပေမဲ့အဲ့ဒီရောကိုသူကမသိဘူးရှေးစိတ်နောက်စိတ်တွေအဲ့နာဘာမှမရှိလို့တည်တာကိုနောက်စိတ်ကမနှောအာပေါ်သွားပြီအဲ့လိုတည်လာတော့မသိဘူးဘာလို့ရှေးစိတ်နောက်စိတ်မှသူမကနိုင်တာအဲ့နာဘာမှမရှိဘူးတည်တာကိုဘာပေါ်သွားလဲအာယုံနဲ့စိတ်တခုပေါ်သွားပြီတခုနဲ့တခုကြားဘာရှိလို့ဘာမှမရှိဘာမှမရှိရမဟုတ်ကမြင်ရတာအစင်းရှိတယ်အစင်းရှိလို့မျက်စိရမြင်လို့အဲ့နေရာကိုဘာလို့လဲဘာမှမရှိဘူးလို့ပြောတာအာယုံနဲ့စိတ်မရှိဘဲနဲ့ဘာမှမရှိဘူးဆိုတော့ကမသိနိုင်ဘူးအာယုံနဲ့စိတ်ပေါ်သွားလို့ဘာမှမရှိဘူးဆိုတာတည်တာဘာမှမရှိဘူးဆိုတော့ဘာမှမရှိဘူးဆိုတော့အာယုံနဲ့စိတ်ကပေါ်အောင်မှရှေးစိတ်ကရှေးစိတ်ပေါ်ပြီးတဲ့မှနောက်စိတ်ကဘာမှမရှိဘူးလို့သိတာရှေးစိတ်မပေါ်ဘဲနဲ့နောက်စိတ်ကဘာမှမရှိဘူးလို့ကိုအမလေးဘာမှမရှိဘူးဆိုတော့သိနေရတယ်ဘာမှမရှိဘူးဆိုတော့ရှေးစိတ်မှာအာယုံနဲ့စိတ်တခုကပေါ်အောင်မှပေါ်ပြီးမှနောက်စိတ်ကဘာမှမရှိဘူးလို့လောက်တာကျွန်တော်တို့ကအဲ့တော့ဘာမှမရှိဘူးဆိုရင်သူကပြက်တယ်ဆဲတယ်လာပြီဒီနားမှာဥစ္စေတတိယဝင်တော့မှဘလောက်တိမ်မွေးလဲလို့ပြောပြတာအခုတင်တာကြီးအလွန်ခက်ခဲနေနေတာဟာကြီးစာရင်းလူသာဖတ်ပြန်တဲ့လက်တွေ့ကဒီထဲတင်ရတာဆရာသိပြီးသားအကျော်ဝေးနေဖြစ်ပြတဲ့ဝေးနေလေးကဖြစ်လိုက်ပြလေဖြစ်လိုက်အဲလိုတွေ့မှာတော့ဟမ်မြတ်စွာဘုရားတောင်မှာအနန္တရာပစ္စယောသမဏအနန္တရာပစ္စယောစိတ်တရားအကြာမရှိတော့ဝေးနေလေးကိုဖြစ်လိုက်ပြလေဖြစ်လိုက်ပြလေသာဘလို့တွေ့နေကြတာတုံးလို့ဟမ်ကိုတော့မေးတာပဲအဲ့ဒါဟို
ဖြစ်လိုက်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 ဆိုတခါဖြစ်ပြီတခါပြည့်နောက်တခါပြည့်တခါပြည့်တယ်ဘရောမှမရအောင်ကျွန်တော်တို့ကအဲ့လိုသွားလို့မရအောင်အဲ့ဒါဆိုအနန္တရပစ္စောသမအနန္တရပစ္စောမှားပြီပေါ့ကျွန်တော်တို့ကဒီလိုသွားမှာပါအဲ့တော့ဉာဏ်နဲ့ပဲသိသွားတာပဲဖြစ်တယ်ပြည့်တယ်ဆိုတာလဲအစားထိုးအစားထိုးတိုင်းကဩအစားထိုးတာကိုသိသွားတာအစားထိုးတိုင်းကရှေးဟာကြီးပြည့်သွားပြီဒီလိုပဲသိခွင့်ရတာဖြစ်ပြက်ဖြစ်ပြက်ဆိုတာလဲမနှဲတင်နေရတယ်အဲ့ဒီဖြစ်ပြက်ကိုလဲကျွန်တော်တို့မှာနော်လူတွေဖြစ်ပြက်ကိုမျက်လုံးနဲ့ဖြစ်လိုက်ဖြစ်လိုက်ကြီးအဲ့လိုတွေးနေတာကိုအဲ့လိုတွေးတော့မှားပြီသားအောင်မေနော်ဒါကြောင့်မလို့ဘရောမမျက်လုံးနဲ့လည်းတွေးရမှာမဟုတ်အစားထိုးနေတာပဲတွေးရမှာသိရမှာအစားထိုးနေတိုင်းကရှေးဟာတွေပြည့်သွားပြီအဲ့ဒါရှေးစိတ်ကိုနောက်စိတ်နဲ့ဆင်ញင်ပြီးတော့ပဲသိရတာဒီလိုပဲသိခွင့်ရတာပစ္စုပ္ပန်မှာတစ်ချိန်မှာလည်းနှစ်စိတ်ကပြိုင်မဖြစ်ဘူးအဲ့ဒါကိုလည်းကိုယ်တိုင်တွေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီဝေဒနာရဲ့ပြိဿသမုပ္ပတ်ဆိုတာကဝေဒနာရဲ့ဖြစ်ကြောင်းပေါ့နော်ဘာကြောင့်အကြောင်းကိုဆွဲ၍အကျိုးဖြစ်တယ်ဝေဒနာကအကြောင်းတရားတစ်ခုကိုဆွဲရသေးတယ်ဆွဲပြီးမှသူကဖြစ်ခွင့်ရတာအကြောင်းမရှိဘဲနဲ့ဘာမှဖြစ်လို့မရဘူးအဲ့တော့ကျွန်တော်လူတွေအတွက်နားလည်အောင်ဆိုရင်အများကြီးမသိပါဘူးဖားသားတွေပိုင်းလည်းကျွန်တော်သိမနေပါဘူးလူတွေအဲ့လောက်မမိနိုင်သေးဘူးအဲ့တော့ဝေဒနာကဘာပဲဆွဲဖြစ်တာအာယုံကိုပဲဆွဲပြီးတော့ဝေဒနာဖြစ်လို့ရတာအာယုံမရှိဘဲနဲ့ဝေဒနာဖြစ်လို့မရဘူးခံစားရတဲ့ဆိုတော့ဘာရှိမှာအာယုံအဲ့တော့ဒီအာယုံကိုသိသိရဖို့ကျွန်တော်ကလိုပါတယ်အာယုံကိုသိသိနိုင်ဖို့လိုပါတယ်ကျွန်တော်တို့အာယုံအာယုံကိုသိသိဖို့ဆရာဘာသင်လဲဆိုတော့ဒီဝေဒနာပြောရင်ဒီဟာလေးကလူတွေမှတ်မိလုံလို့ပါဆရာကခဏခဏထပ်ပြောတယ်လည်းမထင်ပါနဲ့ဘာလို့ကိုတောင်မှဝေဒနာနောက်ဆုံးမှမိတာဟာဝေဒနာကတအားတိမ်မွေပါတာဆရာတို့ရဲ့ဝေဒနာနဲ့ပြောထားလို့ဒါသင်ရတာဝေဒနာတအားတိမ်မွေလွတ်နေအဲ့မဲ့လေဆရာသင်တတ်နေပါပြီဘာပဲပြောပြောအဲ့တော့ကျွန်တော်တို့ကဝေဒနာကိုအဝိဇ္ဇာရှိတော့မမြင်နိုင်ဘူးကိုကကိုတ္တရိယဝေဒနာကိုမမိနိုင်ဘူးအဲ့တော့ဆရာလည်းရေကဲတက်တာဖွင့်ကြည့်ပါမုံနေယူရပါဘာဆိုင်ရင်ကောင်းမလဲဆိုအဲ့ဒီမှာတ္တရိယအောင်းမေးမိတာအာငါမုံယူရတာမဟုတ်ဘာယူရတာတော့ဝေဒနာယူရတာအဲ့ဒါအလွန်ဟိုတိလွယ်ပါတယ်ဆရာလည်းဒါလေးနဲ့ပဲသိရတာဆရာကမှလည်းဟာငါမုံယူရတာမဟုတ်ဘယ်နဲ့ဘာယူရတာအဲ့ဒီကြမှာဝေဒနာတွေအကုန်ပြင်သွားပါတယ်မိမိယူတိုင်းကဘာတွေယူရတာတော့အာအင်းကြီးရွေးတာလည်းမဟုတ်မှတာနေရရွေးတာလည်းမဟုတ်ဘာရွေးနေတာဟာဒါပဲညံနဲ့တခါတည်းပေါက်သွားမှဖြစ်ပါတယ်တခုပေါက်သွားတယ်ဘတော်မှမမေးတော့ဘူးကျွန်တော်ဝေနာရွေးတာအရင်တော့ဘာရွေးတယ်ထင်တာမုံရွေးတယ်ထင်တာနော်အဲ့လိုပဲထင်ခဲ့ကြတာအမှန်ဝေဒနာကိုမမိနိုင်ဘူးဘာဖြစ်လို့လဲဒီအာယုံနဲ့ဝေဒနာကိုမသိမ့်စီးနိုင်ခဲ့ဘူးကျွန်တော်တို့ညံထဲမှာမပေါ်လွန်ဟိုအာယုံလည်းမသိဘူးကိုယ်စိတ်နဲ့သိတာအာယုံမဲသိတာကိုကမုံနေဖြစ်နေမျက်စိနဲ့မြင်အစင်အာယုံမုံစားမလားလို့မြင်အတန်အာယုံအဲ့လိုမသိဘူးကျွန်တော်တို့ကဘာဖြစ်နိုင်သီးလားဆရာမြင်နေပြောမြင်လဲအကျော်ကြားလဲအကျော်စားလဲအကျော်နံလဲအကျော်တွေးလဲအကျော်ကြီးပဲဖြစ်နေတာအမှန်မြင်ရင်အစင်ကျော်ဖြစ်ရမယ်ကြားရင်အတန်ကျော်ဖြစ်ရမယ်အကန်ကြည့်ရင်အမာရပြော့တဲ့ဒီအထီကျော်ဖြစ်ရမယ်နန်းကြည့်ရင်အနန်းကျော်ဖြစ်ရမယ်စားကြည့်ရင်အရသာကျော်ဖြစ်ရမယ်တွေးကြည့်ရင်သဘောအကျော်ပဲဖြစ်ရမှာအဲ့မဲ့ကျွန်တော်တို့ကတခါအဲ့ဒါဘလို့မှသိရလို့ရှင်းစိတ်ကိုနောက်ဆုံးနဲ့သတိကက်လာမှအဲ့ဝิญဉ္ဇဉ်အတိုင်းနေလိုက်သေးတယ်တရားကဒီနေရာပဲရှိတာဒါကိုပဲထက်ထက်ခံခံဟောနေရခြင်းဖြစ်ပါတယ်အဲ့ဒီကြမ်းမှာအာယုံသဘောကိုပြီလာပြီးတော့ဒီအာယုံကပြီးတဲ့ဝေဒနာကိုပဲတဏှာနှစ်သက်တာဒီတဏှာကအာယုံကိုနှစ်သက်တာမဟုတ်ဝေဒနာပဲနှစ်သက်တာဒါပေမဲ့ဒီဝေဒနာဘယ်သူကပေးမှာမလို့အာယုံကပေးမှာမလို့ဘာဖြစ်တာအာယုံကိုယွေးတော့တာပဲကျွန်တော်တို့ကဟမ်အာယုံကိုတချင်းဆိုရင်ဘုရားအတန်ကောင်းတယ်ဆိုတာပုပ်ကိုယွေးနေမဟုတ်ဗျာ။ဘာယွေးတာ။ဟမ်ဒါပေမဲ့ကျွန်တော်တို့ဘယ်ဘုရားတော့ကောင်းတယ်ဘုရားတော့မကောင်းဘူးချတာပဲအကုန်လုံးကအခိုင်အမာတွေအကုန်ယူနေရပဲ။ကောင်းတယ်ဆိုလဲဆရာအမြဲတမ်းပြောပါတယ်ဒါအရင်တော့ဆရာဒီလိုမတင်တတ်ဘူး။မတင်တတ်တော့ရည်ရမောတရားလို့ဘယ်လိုပြောလဲသိလား။အဘယ်ဆိုင်တော့စားလို့ကောင်းတယ်။စားလို့ကောင်းရင်ဆိုတော့စားကြည့်မှသိတာပေါ့ဘယ်ဆက်ပြောဘယ်ကောင်းမှကျွေးပါလားလို့ဆရာပြောပါတယ်။ရည်ရလိုအောင်နဲ့တို့တော့ထင်ပါပေါ့ဆရာတော်တော်စားကြင်ပုံရတယ်ပေါ့ဘာပြုလို့လဲတော့ဒီစားမဝေနာတကယ်ပေါ်တာလေအမှရှင်းစိတ်နောက်စိတ်အဲ့ဒီပုံမှပဲနောက်ကကတ်လို့ရတယ်မပေါ်ဘဲနဲ့ဘာမှကျွန်တော်ကတ်လို့မရဘူးဒီတိုင်းကောင်းနေဆိုတာဘာနဲ့ပဲသိတာတညာနဲ့ပဲသိတာပါကျွန်တော်တညာနဲ့ဝေနာမကွဲဘူးတညာမှတ်ထားတာစားကြင်မှတကယ်ကောင်းတာဝေနာပုံမှတကယ်နောက်ကသတိပြုမိတယ်ကောင်းနေဆိုတာကကျွန်တော်တို့ကဒါပဲဒါပေမဲ့ကျွန်တော်တို့မှာတညာနဲ့ဝေနာတွေလည်းမကွဲနော်တညာဆိုပြီးရတယ်မှတ်မှတ်ထားတာဒါကောင်းတယ်ဆိုဘာနဲ့မှတ်တာတညာနဲ့ကောင်းတာမှတ်တာဝေဒနာကမမှတ်တတ်ဘူးကောင်းမှလည်းမသိဘူးဆိုးမှလည်းမသိဘူးသူကခံစားရုံတက်တက်မြှာပဲကောင်းရင်လည်းခံစားလိုက်တာပဲမကောင်းရင်လည်းမကောင်းတဲ့တိုင်းခံစားလိုက်တာပဲကောင်းတာမကောင်းတာဘုရားမှတ်တာသိလား
နောက်ကတညာကလိုက်မှတ်တာကျွန်တော်ဝေဒနာနဲ့တညာလည်းမကွဲဘူးကတ်နေတာဟိုဒါမသိနိုင်ဘူးကျွန်တော်တို့မှာနော်ဒါကြောင့်မလို့ဒီဝေဒနာကိုလည်းနံပါတ်1ကဖမ်းပြီးပုံဖက်တယ်အဲ့ဒီဟာကိုလည်းဘယ်သူကမှတ်တာလားတညာမှတ်ထားတာတချို့ကကျွန်တော်ပြောပြမယ်တိတ်မျက်စိတိတ်လဲတာကိုကောင်းတာနဲ့ဩဥက္ကစီကမုံရွေးတယ်ဩငါမုံရွေးတာမဟုတ်ဘူးဘာလို့ရွေးတာဝေဒနာတွေရွေးနေတာပါလားလို့အဲ့ဒီဝေဒနာလို့တိလိုက်တာကဘယ်သူကသိရသေးလဲဒီဘက်ကတညာပြန်သိတာဒါကဝေဒနာဆိုတာဘယ်သူကပြန်မှတ်ထားတာတညာမှတ်ထားတာအဲ့ဒီတညာငါမှတ်ထားမှသတိကသတိပြုမိတာဒီသတိကိုဘယ်သူကပေါင်းရတာဆိုတညာနဲ့ပေါင်းထားတာတညာမရှိလို့ရှင်ဒါကဝေဒနာမှမသိဘူးသတိကသူကမသိဘူးအဲ့တော့သတိပြုလိုက်တဲ့အချိန်မှာဒီသတိဒါမှမဟုတ်သတိဖြစ်ဖို့အနည်းဆုံးအကြောင်းကတညာမှတ်တာတော့နေသတိရဲ့နည်းစပ်ဆုံးအကြောင်းကလည်းမသိဘူးတညာလို့နမောယေတညာမရှိရင်အဲ့ဟာသတိကဝေဒနာလို့မသိဘူးသတိမပြုမိနိုင်ဘူးတိတ်တိမ်မွေးတာဒါတည်းကကိုဉဏ်နဲ့ပေါ်လွင်ထင်ရှားလာဘုရားဒါမှမဟုတ်ဝေဒနာပြောပြနေတယ်ရှေးစိတ်နောက်စိတ်ကိုတိမှအဲ့ဝေဒနာလို့သိတာကနောက်ကဘာပေါ်သွားလို့တညာပေါ်သွားလို့အဲ့လိုယူသိရတာဒီတညာကနေရာတကာအကုန်ပါတယ်ကိုဉဏ်ကမဖောက်နိုင်သေးလို့ပေါ့နော်အားလုံးကတွဲနေရပါခန္ဓာတွေကဒါပေမဲ့တခုသိလို့ရှိရင်ကိုနောက်စိတ်မှာပါရှိနေသတိရှိနေအဲ့ဒီသတိပဲလိုချင်တာနော်အဲ့ဒီသတိပဲကိလေသာပဲမှာဒါကြောင့်မလို့ဝေဒနာရဲ့ပြိဿသမုပ္ပတ်လို့သာပြောတာဝေဒနာရဲ့အကြောင်းတွေကိုသိသိရတယ်ဝေဒနာလို့သိတာကနောက်ကတညာပေါ်လို့သတိပြုမိလို့ဆိုတော့ဝေဒနာရဲ့အကြောင်းအကျိုးတွေကိုစဉ်းစားရတယ်ကိုဝေဒနာပေါ်လိုက်လို့ရှိရင်ဝေဒနာလို့မသိသေးဘူးနောက်ကဝေဒနာလည်းချုပ်ပြီးမှနောက်ကသတိကတညာတွေနဲ့ပေါင်းပြီးဝေဒနာလို့သိရဝေဒနာလို့သိတဲ့အချိန်မှာအဲ့ဝေဒနာပြီးသွားပြီအကြောင်းအကြောင်းတိုက်ဆိုင်လဲဝေဒနာမပေါ်ခြင်းလို့မရဘူးအဲ့ဒီကြာဉာဏ်ကတိမ့်စီပြီအကြောင်းကိလေဝေဒနာချုပ်ပြောက်တယ်ဆိုတာဒါဝေဒနာရဲ့ပြိဿသမုပ္ပါဒ်ပဲစာလေးကဒါဝေဒနာရဲ့ပြိဿသမုပ္ပါဒ်ဆိုကိုဉာဏ်နဲ့မှအဲ့လိုတွေပေါ်နေရမှာအမှန်ကကောင်းတယ်လို့မှတ်တာတညာနဲ့မှတ်တာစားခိုက်မှာပဲဒီဝေဒနာပေါ်တယ်ဒီလိုအဲ့တော့ဝေဒနာမှတ်ခြင်းလေเสียอ่ะတော့ထိုင်တာသိမ့်မတင်ဘူးပြစားတာကြီးပဲတင်တာဗောနော်အတိတ်ဘဝကပြန်ဘယ်လိုလှူတန်းထားကြလဲမသိဘူးသူများတွေကနားကျင်ပြီးထိုင်ရတာဇေယျတော့စားတော့ပြီးပဲမှတ်တာကိုဖြစ်ဇွမ်းခဲ့တဲ့အပေါ်မှာပဲညံဖြစ်သွားတာပဲအဓိကညံဖြစ်ဖို့ပဲလေအဓိကရှေးစိတ်ကိုနောက်စက်ကသတိပြုပြီးဒီဝေနာအကြောင်းသိသွားဖို့ပဲသူဘောထိုင်တိုင်းထားတာစားစားရတယ်အဓိကရှေးစိတ်ပြီးနောက်စိတ်မှာသတိကပ်ပြီးတော့ဒီသတိတန်ပြန်ကြောင့်ညံဖြစ်သွားဖို့ပဲဝေနာကိုမြင်သွားဖို့ပဲထိုးထွင်းမြင်သွားဖို့ပဲဝေနာနဲ့ပတ်သက်တဲ့ဟာတွေကိုညံထဲမှာပေါ်လွင်ထင်ရှားဖို့ပဲအဓိကဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုညံထဲမှာညံမဖြစ်သေးတာအဓိကညံဆိုတာနားမလည်ဘူးသူကမထိုင်ရဘူးလားထိုင်နေတာကြီးပဲအဲ့ဒါသမထမလုပ်ရဘူးပြောတာမဟုတ်ကိုယ့်ရဲ့သတိဝိရိယသမာဓိတည်ထောင်ရမှာဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့တကယ်တမ်းညံဖြစ်လာလို့ရှိရင်လေဝင်လေထွက်လေမှာဟိုကတကယ်တမ်းကကျွန်တော်တို့အခုတော့ဝင်လေထွက်လေကိုမနဲ့မှန်နေတာထိတာတွေသိတာတွေတိုးတာတွေတွန်းတာတွေမတားအဲ့ဝင်လေထွက်လေမှာကဒုက္ခဝေဒနာလေးပေါ်နေတာမမိနိုင်ဘူးမတားဘာလို့ကိုကဒီလောက်တိမ်မွေးရတယ်ကိုကိုမှမသိနိုင်တာကိုကိုညံနေမှာမပေါ်လွင်မထင်ရှားတာသူကတော့ဒုက္ခဝေဒနာလေးပေါ်နေမယ်ဒီဒုက္ခဝေဒနာတိမ်မွေးတဲ့အတွက်ဒီဝင်လေထွက်လေမှာဒုက္ခဝေဒနာဆိုတော့ဖမ်းလို့တော့မရညံနေမှာပေါ်တော့မပေါ်ဘူးမနဲ့တွန်းတာတိုးတာနှစ်ထိတာတော့မနဲ့ဖမ်းနေရတာအဲဒါပဲလေညံရပဲညံကတော့ကြာမြင်တော့မှဖြစ်ပါတယ်နော်အဲဟုတ်လားအဲ့တော့ဝင်လေထွက်လေလေးကိုခဏအားထုတ်မှဖြစ်ပါတယ်နော်ဝင်လေထွက်လေအဲ့တော့တရားထုတ်တယ်ဆိုတာကဘာလို့တအောင်ဆိုရှေးစိတ်ပြီးနောက်စိတ်မှသတိလိုက်ဖို့ရှေးစိတ်ပြီးနောက်စိတ်မှသတိလိုက်လိုက်တာနဲ့ရှေးစိတ်ကိုအမှန်တိုင်းသိသွားရင်ဘာပဲလဲအဝိဇ္ဇာပဲတယ်ရှေးစိတ်ကိုအမှန်တိုင်းသိတယ်ဘာပဲလဲအဝိဇ္ဇာပဲနောက်စိတ်မှကိလေသာဖြစ်ခွင့်များတယ်ဘာပဲလဲတဏှာပဲနောက်စိတ်မှကိလေသာဖြစ်ခွင့်များတယ်ဘာပဲတဏှာပဲပြီလေရှေးစိတ်နောက်စိတ်နဲ့သတိလိုက်လိုက်တဲ့အဝိဇ္ဇာလဲချုပ်တဏှာလဲပဲပြီပြီအဲ့တရင်ကပင်နိုင်လို့ရှိရင်တရင်ကနိဗ္ဗာန်ပဲ။အော်နိဗ္ဗာန်အခုရတော့မှာ။ဟမ်အိမ်ပြန်မပြေးကြနိုင်အောင်နော်။ဒီတော့ရင်ကနိဗ္ဗာန်တစ်ခါတည်းသွားတော့အိမ်တိုင်းပင်လိုက်ဟုတ်ပဲရှင်းတယ်ဟုတ်ပါ။နော်။တကယ်တမ်းသိတော့ဒါပဲရှိတာ။ကိုညံထဲမှာကပြီးကြဒီရှေးစိတ်နောက်စိတ်ကိုသင်တဲ့ကမှာမြင်ကြနံစာထိရှေးစိတ်တွေတွေးတော့ကြံပရမန်သုစတွေးတဲ့စိတ်ကြံတဲ့စိတ်တွေမှာဘယ်ကိလေသာမှမရှိဘူး။ဒါဝိပက်လို့ခေါ်တယ်။မြင်တဲ့စိတ်မှလည်းဘာကိလေသာမှမရှိဘူးကြားတဲ့စိတ်မှလည်းဘာကိလေသာမှကိလေသာဆိုဘယ်မှမဖြစ်ဘူးနောက်စိတ်မှဖြစ်တာအဲ့ဒါနောက်စိတ်မှသတိရှိလိမ့်မယ်ကိလေသာလာသေးလားအဲ့ဒါပဲလေအဲ့ဒါကအနတ္တအဲ့လိုပြောတာကအခုကကျွန်တော်တို့မဟုတ်ဘူးအနတ္တမှမသိဘူးဘလို့တစ်ခုရှိနေနောက်တစ်ခုဝင်လို့နှစ်ခုပြန်ဖြစ်လို့မရဘူးဆိုတော့အနတ္တကျွန်တော်အကုသိုလ်ရောကုသိုလ်နဲ့ပဲခြင်းတဲ့အကုသိုလ်ရောတတ်တတ်ထားဒီကကုသိုလ်ကြီးနဲ့
ပဲဘာဘုကုသိုလ်လိုက်တယ်အကုသိုလ်ဖြစ်ခွင့်ရသေးလားအတ္တပဲအတ္တဆိုတာခိုင်မြဲနေတာမပြတ်သေးဘူးကိုလှုပ်ထားတဲ့အကုသိုလ်ကြီးဟာမပြတ်သေးဘူးအဲ့ဒါကိုဘာနဲ့ပဲဥမာအကုသိုလ်ကြီးနဲ့ပဲမှာအဲ့ဒါအတ္တပဲအဲ့တော့ဒီချိန်မှာနှစ်စိတ်ပြိုင်မဲ့ဖြစ်တော့ဒီဘက်ကသတိလှုပ်လိုက်တယ်နဲ့ကိလေသာဖြစ်ခွင့်မရတာကဘာရှုတော့ငါသွားတာအနတ္တရှုတော့ငါသွားနေရဒါပေမဲ့အဲ့ကိုအနတ္တလို့ကျွန်တော်ဉာဏ်ထဲမှာမပေါ်ခဲ့ဘူးအဲ့တော့ဆရာမအခုကအဲ့ဒီပြောတိုင်းနေရအကလုံးကအနတ္တတွေမြင်တယ်ဘာလို့မြတ်စွာဘုရားဝါဒရအနတ္တပေါ်မှာပဲအခြေခံတိဆောက်ခဲ့တာဉာဏ်ထဲမှာဒီလိုတွေမြင်တော့မှဖြစ်ပါတယ်အဲ့တော့မိမိအတ္တကဒီနောက်စိတ်မှာကိလေသာပေါ်တယ်အဲ့ဒီကိလေသာဘာကိလေသာလဲဆိုနည်းနည်းပြောလောဘဒေါသမဟုတ်ဘူးမောဟကိလေသာမောဟကိလေသာမလို့နှကောင်းနဲ့လေးနဲ့တိုးလိုက်တဲ့ခါမှာထိတာပဲဖြစ်ဖြစ်တိုးတာပဲဖြစ်ဖြစ်အဲ့ဒီအတိုင်းမတိလိုက်တာနဲ့ဘာဝင်သွားမောဟဆိုတာကိလေသာဝင်တာအဲ့ဒါမတိတော့တော့သူများပါးစပ်ပြလမ်းဆုံးဘာလို့လဲဝင်နေလို့လို့လိုက်တာသွားတာပဲအဲ့ဒါမောဟပဲနေမမြင်ဘူးလင်းတာပဲတကယ်မြင်ရတာနေဆိုတာနောက်စိတ်ကနာမည်ပေးထားတာနေတကယ်မရှိဘူးအင်္ဂလိပ်လိုဆိုတဲ့ဒီမျက်စိကဘာမြင်တာလင်းတာပဲအော်လင်းတာကတကယ်ရှိတယ်အဲ့ဒါဘာဖြစ်တော့အမောဟဘာကြောင့်သတိဖြစ်သွားပြီအဲ့ကျွန်တော်မဟုတ်နေနေလုံနေမှာတော့မောဟကြီးနဲ့လိုက်နေတာဗောရှေးစိတ်ကိုနောက်စိတ်ကသတိမှမရှိဘူးသတိမရှိတဲ့မောဟဝင်မှာပဲအခုဆရာမနေဆိုတာတကယ်မရှိဘူးဆရာအရင်တော့မပြောတတ်ဘူးငါမှလေးမရှိဘူးစပြောတာလေးမရှိဘူးအမကကိုကကာယဝဉ္ဇဉ်ပေါ်တာဘာပဲတည်းတွန်းနာတို့တာအေးတာဘုဘက်ကအဖွဲတွေလည်းတိတ်အားအားရှိစရာပဲတိတ်လားဆရာလေးမရှိဘာနဲ့အသက်ရှူလဲတဲ့အမြင်လားသူကဒီလိုပဲလာတာပဲဆရာလေးမရှိဘာနဲ့သူကလေးကိုစွဲထားတာအခိုင်အမာပဲလေးစွဲရှိတယ်နေတဲ့ညာတွေရှိတယ်အဲလေးစွာနာမည်ပေးထားတာဟုတ်လားကို့ဒီမှာလာတာဘာမှလေးမဟုတ်ဘူးတိုးတာတိုးတာအင်္ဂလိပ်လိုလဲအဲလိုပြောမှာပေါ့မြန်မာလိုကြလဲလေးဟာဒီမင်းဘာသာလဲအဲ့တိုင်အကုန်ပေးပေါ့ဒါပေမဲ့ကို့မှာအားလုံးကပေါ်ရတာဒီတိုးတာတွန်းတာအေးတာပဲပေါ်နေကြမှာပဲကျွန်တော်ကဒါပဲလေနောက်ကဟာတွေကဘာတော့နာမည်တွေနာမည်တွေဆိုတာမရှိပြညတ်တွေအရှိပရမတ်ကိုကာယဝိညာဉ်ပေါ်ကိုက်ကိုဘယ်မှမသိအဲ့လိုသိသွားနေဘာဖြစ်တာအမောဟဖြစ်ပြီဟုတ်အမောဟဆိုတာဘာဖြစ်တယ်အဝိဇ္ဇာပဲပြီအဝိဇ္ဇာပဲနဲ့နောက်စိတ်မှာသတိရှိလိုက်တဲ့တဏှာလေးတည်းလားဒါပဲလေတရားကဒီနာရှိရာအဝိဇ္ဇာလဲချုပ်တဏှာလဲပဲဖြစ်ခွင့်မရတော့အဲ့တော့ဒီနောက်စိတ်မှာသတိရှိဖို့ကိုပဲအခုတရားအားထုတ်တာဆရာတန်းပြောပြီအဲတမာရီတွေဘာတွေခဏထားလိုက်တော့လုံရင်းနဲ့သတိရပဲအကုန်ဦးစီးတော့မှာသတိကြောင့်ဝရိယတွေဖြစ်လာမယ်သတိကြောင့်တမာရီတွေဖြစ်လာမယ်သတိကြောင့်ဉာဏ်တွေဖြစ်လာမှာပဲသတိပဋ္ဌာန်ပါတရားနဲ့တော့လမ်းဒီသတိနဲ့ပဲသွားမှာအဲ့တော့ဘလို့နေနေတရားအထုတ်လို့ရသွားပြီကျွန်တော်တို့ကဘလို့ဟဲ့လားအသက်ကြီးလူတွေပဲရောအိရာတဲ့လဲနေတဲ့အချိန်လဲရပြီကိုမဒီလိုညံနေမှာပေါ်လွင်ထင်ရှားမှာပါဒါမလို့သတိတလုံးအစင်းသုံးအဆုံးနေဘူးဒါတို့ဟဲ့လားညဆော်ပြရတတိသတိသာတကြောင်းနေတော့လမ်းလို့ပြောခဲ့ပြီနဲ့ကျွန်တော်တို့ညံနေမှာကရှေ့စိတ်ပြီးနောက်စိတ်လည်းမထင်ရှားဘူးနောက်စိတ်မှာသတိရှိရနဲ့ဝိပဿနာကိစ္စအလုံးပြီးတယ်နောက်စိတ်မှာသတိရှိရနဲ့ဝိပဿနာကိစ္စအလုံးဒီလေအဲ့နောက်စိတ်မှာသတိကိုလည်းဆရာလွယ်ဆုံးတင်နိုင်ပြီသူများကိုသဘောပေါက်အောင်တင်နိုင်ပြီဟုတ်လားဒါအဖွဲ့တွေအားလုံးဘလောက်ဝမ်းမြောက်ဖို့ကောင်းလဲနေတွေညတွေတော့အခုလက်တွေချက်ချင်းကိုသဘောပေါက်တယ်သိချာကြည့်ပါနေမမြင်ပါဘူးလင်းတာအဲ့ဒါကိုနောက်ကနေညမမြင်ပါဘူးပေါင်းတာမျက်စိကမြင်တာဒါပဲမြင်တာရေမမြင်အောင်သွားကြည့်ကြည်တာပဲတွေ့ရတယ်နောက်ကဘာလို့ရေလေးဆိုလဲတိုးတာတွန်းတာအေးတာပဲတွေ့ရတယ်နောက်ကလေရှေ့စိတ်နောက်စိတ်ဟာဒီလောက်ဒီလောက်တော့သိနိုင်မယ်လို့ထင်ပါတယ်ကျွန်တော်တို့ဒီတဲ့ခက်တိုင်တောင်သိနေကြတာပါเนาะအဲ့တော့ဒီရှေ့အခုတရားအထုတ်တာဆိုတော့ဘာလို့မှဆိုရှေ့စိတ်ပြီးနောက်စိတ်မှာသတိနေမယ်အဲ့တော့ဒီနဲ့နှာခေါင်းနဲ့တိုက်လို့ရှင်ကာယဝိညာဉ်ကတိုးတာနဲ့တွန်းတာလုံးလဲထိတာသူကပူတာအေးတာသိကျင်တာသိရတယ်သိကြပြီးနောက်စိတ်မှာသတိရှိနေပြီသတိလမ်းရှိရောဝင်နေထွက်တယ်ဝင်နေထွက်တယ်ဆိုတော့သူသိငါသိသူများပါစပ်ဗျာလမ်းဆုံးနိုင်နဲ့အာထုတ်နေတော့သူများပြောတဲ့အတိုင်းအာထုတ်နေတော့မောဟပေါ့ဒါပဲသူများပြောတဲ့အတိုင်းအတူနဲ့ကိုယ်ပိုင်မသိဘူးအဲ့ဒါကိုအင်္ဂလိပ်လိုက direct realization လို့ခေါ်တာ realize ဆိုတာအရှိကိုအရှိတိုင်းသတိပြုမိတာ direct ရှင်းစိတ်နောက်စိတ်ကိုပြောတာ direct ဆိုတာဘာတော့အမပစ္စည်းဝယ်တော့တည်းမင်း direct သွားဝယ်တဆင်ငံကအမလေးပြောတတ်တယ် direct သွားဝယ်တယ်တဆင်ငံပေါ်တယ်မင်းအများကြီးစားခံလိုက်ရလိမ့်မယ်တဲ့အမကိုယ်လည်းလုတ်ရောပါဖြစ်တယ် direct ကိုမရောက်ကြဘူးဗျာပြဿနာကအင်္ဂလိပ်လိုအမှတ်တာ directrealization အရှိကို realize ဖြစ်သွားပြီ direct သိတာသိဘူးသူများပြောနေသိတာမဟုတ်ဘူး direct သိတာတရားကိုအရှိကိုရှိကိုအင်္ဂလိပ်စကားလဲနော်ဒီလိုနားလည်သွားမှာဖြစ်ပါတယ်အဲကြောင့်မလို့အခုနမောတတလေးသုံးချိန်ရုပ်ပြီးတော့ဝင်လေထွက်လေမှာသတိဝိရိယတမာရီတည်ထောင်မှာဖြစ်ပါတယ်နမောတတဘဂဝါတောအရဟတော
Namo Dhammo Dhatta Namo Dhatta Bhagavato Arahato Namo Dhammo Dhatta Namo Dhatta Bhagavato Arahato Namo Dhammo Dhatta